Ore bagro mida zura ga dashi thain sha tipitaka dara dharma banda garika saro mya puzo wajjan bare soro dine jan ba jan di puzo yan di phago puzo nei ya ra le so yin di saro mya ye nron ain wa nron ain ma kain wa di shin ne do Pinya sore di dia go puzo ne yara lo joye mama ula pinya go puzo ne yara de ba go puzo ra le pinya go puzo ra bhaya pinya sora tra pinya ne badal lo le we yaswa bhaya ho ja ro mu ge de tra pinya sora da ajang ya de khu go man man gan gan Sumpya nan zwan shi ra go pinya lo kho ra ba be no di ro da yaswa bya ga di pinya pinya tet lo shi ye di pinya di paridat mya zwa go jesu pyu nan di de ma yan la ma ba bya paridat mya zwa go jesu pyu nan de so ro yaswa bya ga pinya thong myo vipan pali do ma ho ja ro mu ge ba de နံပါတ်၁ကစင်တာမရပညာတဲ့။ဘာပညာလဲ။နံပါတ်၂ကသုတမရပညာတဲ့။နံပါတ်၂ကဘာပညာလဲ။သုတမရပညာပါဗျာ။နံပါတ်၃ကဘာဝနာမရပညာ။နံပါတ်၃ကဘာဝနာမရပညာပါဗျာ။အဲ့လိုပညာ၃မျိုးညဇောဘုရားဟောကြားတော်မူခဲ့ပါတယ်။ဒါတော့စင်တာမရပညာဆိုတာဘာခေါ်တာလဲဆိုလို့ရှိရင်ယဇဝဘုရားဟောတာကတော့ပါဠိလိုယောဂဝိတေသဝကမ္မတနေသယောဂဝိတေသဝသိပါယတနေသယောဂဝိတေသဝဝိဇ္ဇာဌာနေသကမ္မတကတံဝါသစ္စာနုလောမိကံဝါရူပံအနိစ္စံတိဝါဝေရဏသညာသင်္ခါရဝိညာဏအနိစ္စံတိဝါယံဧဝရူပေအနုလောမံဓမ္မနုလောမိကံခန္တင်ဒိဋ္ဌိနိစ္စံပက္ခံမနိဇနခန္တေပရတောအတုတ္တပရိလဝတိအယံဝုစတိစိန္ဒမယပညာလို့အဲ့လိုပါရှိပါတယ်ဒါဘာဆိုတော့တာလဲဆိုလို့ရှိရင်စိန္ဒမယပညာဆိုတာဘလို့စီမာမမတန်ယူပဲနဲ့ဘေဆရာစီကမမတန်ယူရပဲနဲ့ဘေပုဂ္ဂိုလ်ပြုတ်လောက်ထားတာကိုမှမမြင်ရပဲနဲ့ဘလို့စီကမမကြားရပဲနဲ့ကိုယ်စေကုနာကိုကိုယ့်ရဲ့ဉာဏ်ဉာဏ်သွင်းတဲ့ကိုတည်ထွင်ပြီးတော့တည်ထွင်နိုင်တဲ့ဆွမ်းရသတ္တိနဲ့ပြည့်စုံတဲ့ပညာကိုရာစင်တာမယပညာလို့ခေါ်ပါတယ်။လောကမှာသုံးနေတာကတော့စင်တာမယဉာဏ်တဲ့ပညာနဲ့ဉာဏ်ဆိုတာအတူတူပါပဲတဲ့။ဒါဆိုတော့နည်းနည်းလေးအကျေရှင်းပြရမယ်ဆိုရင်ဒီစင်တာမယဉာဏ်ဆိုတာလောကီနဲ့ဆံရရှိတယ်လောကုတ္တရာနဲ့ဆံရရှိတယ်ဆိုတော့လောကီနဲ့ဆံရမှာပြောရမယ်ဆိုရင်ဆိုပါစို့ရာအစဦးစွာတီထွင်တယ်အချုပ်ပညာရှင်များအော်လူတွေသွားရလာရတာခြေတော့နဲ့သွားနေရတာပင်ပန်းတယ်ဒီလူတွေချမ်းချမ်းသာသာသွားနိုင်ဖို့အတွက်ငါတို့ခုတီထွင်မယ်စေကုနဲ့အချုပ်ပုဂ္ဂိုလ်ရင်းလေရင်လေရင်နဲ့တီထွင်ရတယ်ဘလို့စီကမှသင်ယူရမဟုတ်ဘူးနဲ့ကိုယ့်အကိုတီထွင်တာနော်အဲအချို့ပုဂ္ဂိုလ်တွေကအဲ့တဲ့အစင်မြင်ပြီးတော့နောက်ပိုင်းမှာတာဘောဒကားတွေစစ်ပစ္စည်းတွေတီထွင်ရတယ်အချို့ပုဂ္ဂိုလ်တွေကယထာတွေတီထွင်ရတယ်ဆိုရင်သွားရလာရအစင်မပြေဘူးလားအစင်ပြေပါပဲအာရေလန်းခီးမှာဘုဒ္ဓရပင်လေထဲမှာလည်းသွားဖို့လိုအပ်တယ်ဆိုပြီးတော့လည်းပဲနံပါတ်၄ကလက်နဲ့လှော်တဲ့လင်းငယ်ရင်ကိုတည်ထွင်ရ။နောက်အစင်းနဲ့မြင်လာတဲ့အခါမှာဆက်တဲ့တဲ့ဗုဒ္ဓင်တည်ထွင်ကြတယ်သင်္ဘောကြီးရင်ပင်တော်သင်္ဘောကြီးရင်တည်ထွင်ကြ။အော်ရှုပ်ချုပ်ပုဂ္ဂိုလ်ရင်းကအမှန်ဆွဲတဲ့အခါမှာဟိုကောင်းကင်မှာသွားနိုင်တဲ့လျင်တွေတည်ထွင်ကြတယ်။ဒီလိုတည်ထွင်တာဟာသူတို့ဟာဘုရုစီကမှဒီပညာကိုသင်ယူတာလည်းမဟုတ်ပါဘူးတဲ့အဲဘလူအခြားခြားပုဂ္ဂိုလ်တွေ
Lao dhara go, mien le mien phu ra mau ba bu de. Cha cha bo go de, dro dro lao de lao le, zong de yao si ya. Cha ya ra le mau bu de, go se gu ne go, go a go di tuen ya ra de. Ai lo di tuen la do di bo go de ha, sin da me ya nyan, ban xian de, pi cha de, lo bi lo mia u la. So ra ai lo de, di lo bi nya de. Tedekama, Sinamia Binya Sura, Amadama, don't win, eh? Guzrian, the Bankiji, Yalavi, or you can don't go to Mizabura, let it go, don't go to the Bamadu Devu, the Bankim of Babu, Guzroji, eh? The Gualoma, the Bandu de Nerekama, Ditwanaja, Lude, Doya Laya, Semibia Yaula, Guma, Poyagro, Raidama Yimia, Yimayaji Neja, Druzemia. Di jang ola ara modogali ne la re kha ma shi yan shao da ne sa yan ma chan da u la chan da ba re bia chan da re ai now o man re yang yang wa man le do ma so le yin si do ma so yin tnai lao so yang ma do u la yao do ba re na ngai ja re bang ka so tnai satia bia america so 13 nai diro diro so ro lu ri ya tro ko chan da ja re tro ai lo pinya shin ni Pandi belade dwe lure ya emada ma chan chan da da twa nan ja da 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 logi san ya pinya rin bo no da tu myat si ga tin lo ya da ma bu de so ro da loga ju ju de da logi sin da me ya nyan ban shin nin phit par de di pauk go re ya jesus ma mya u la jesus mya par de de ai lo nyan nyan twe rin o ya bo so ra le be Bodandra Sesega, Yakula Binya de Bogorin or Buzo de Gudo Gam Monge Anumboring Yam Chide Lo Yazo Boda de Aroya, the Quenya Jabare, no? So there are Logi Sanya Binya Rimbo, the Logo Dra Sanya Sina Mianyangaro, this are no Lomiga Nyambo, this are no Lomiga Nyan D20 Yo Ruba Yo Dia Sora Ruba and Neza. Yodia, Mamiebu, Nesa, eh? Yodia, Miela. Miema, so yeah, got a mamia. Then he had him, my yeah, Biro, go up. Allah, then I say, you're my name, my boy, Neloya, la. Miabu, Omeya, Yola, now Zonde, now Mamiebu. Now, what an alley, Mamiebu. Yo, what another yard than her, when young Hanangava. Baba, Mamiebu, lo, ailo. Dire, dro, dira, lolio, dira. I lo, lolia, yo, were nothing other than Harawinya. Dearia, Bama, Mamiebu, and Isabel, lo, dira, Blusia, ma, Yaya, Rale, Mabu, Mia, Rale, Mabu, Goramia, Rale, Mablusima, then Queen Yaro, then Yara, Le Mabu, Guia, Dinyama, Tianlara. So, I lo, Yodia, Nandia, Mimiebu, lo, Diquenya, Nozuma, this are Leva Diago, Mandan, the Biroda, Betu Podu, ya, I lo, Yadu, Mesoyen, one of the Seniori, Cho Biro, Chandra, so never go meaula. I lo, the Logodra, Sanya, this are Lomiga, Nyan, Sindamia, Nyan, Arore. Doing nine body that done, you are always a deed. Pay along, no mio mother, no udo mother, this in the mianya. This are no longer yans already, this in the mianya, chijara, the madam boda, yes, or boda, alondo. This is got them boda, alondo, already, alondo, no udo mother, the logo drane signed it. Yo, mamievu, what another yanagra, mamievu, lord, did all deed it. Adinya ha, pibo jara re. Beniale, na uchi bare na. Nabadiga, mamadan boda, yaswavia laundo, nabaniga. Isiga boda, laundo re. Ya emra semia bare na. Soro jene, binya ringaro re. Shasha bogori male pibare re. Diroda, dilo. Ailo, ailo. Logi sanya. D20
ရှင်ဓမ္မညံပန်ရှင်တွေဟာအမတန်မှညံညံတွေမြန်မာကြတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်မယန်လားမှန်ပါဗျာအဲ့လိုတို့ရဲ့ညံညံတွေတင်မြတဲ့အတွက်ကြောင့်လောကီဆိုင်ရာမှာဆိုလို့ရှိရင်လည်းလူများတွေချမ်းသာခွင့်ရကြတယ်အကုန်လုံးဘောမုံလာမုံစားတရားပြန်အကုန်လုံးဒီဆွမ်းထားတာအဲဆိုတော့လောကုတ္တရာမှာဆိုလို့ရှိရင်ဟောလောကီတွေခုနကပြောသလိုပဲဆွမ်းလိုက်တာဆရာတို့ပြောသလိုပဲ ဘလောဝန်ချမ်းသာချမ်းသာနောက်ဆုံးမှာတော့ဩနာတဲ့ဒီဆင်းရဲဒုက္ခတွေနဲ့ကင်းပါမလားမကင်းပါဗျာမကင်းဘူးတဲ့ဒါကြောင့်ဆင်းရဲတယ်ဒီဘဝသေးလဲနောက်ဘဝပြန်ဖြစ်လဲသေးလဲဟောဒီမသေးခင်စัจ Jam ရကြတာတဲ့တရားစင်တာမြညံသည်အမှန်မှကြီးမာတယ်လို့ပြောလို့မရဘူးလားကြီးမာတယ်မြင့်မြတ်တယ်မလို့ကျင်ကြဘူးလားလို့ကျင်ကြပါတယ်လို့ကျင်ကြတာဘောနော်ဆိုတော့လောကီဆိုင်ရာစင်တာမြညံပံဖို့ဆိုတာကတော့လောကုတ္တရာနဲ့ဆိုင်ရင်လွယ်တယ်လို့ပြောရမှာဘောနော်လွယ်တယ်ဆိုရင်ဘာလို့ရမှာလဲခုနဒီညံညံသွေးတွေကောင်းဖို့အတွက်ကလာ ယခုလောတာတိပိကဆရာတော်များညာညာသွေးတွေကောင်းကြတယ်မြတ်စွာဘုရားဟောတဲ့တရားတော်တွေကိုအလွတ်အားကုန်ပြန်ဆိုနိုင်ကြတယ်ဆိုပြီးတော့အဲ့လိုအသိဉာဏ်နဲ့ဩငါတို့ဒီဆရာတော်တွေကိုပူဇော်လိုက်မယ်ဆိုရင်ငါတို့ဒီပညာကိုပူဇော်ရရောက်တယ်ဒါစင်တာမြတ်ညာကိုရခြင်းရဲ့အကြောင်းတရားဖြစ်တယ်လို့အဲ့လိုအသိဉာဏ်လေးထည့်ပြီးတော့ပူဇော်မယ်ဆိုရင် ပေါ်ပြီးတော့မိမိတို့လောက်တဲ့ကုသိုလ်မွေးမြတ်တယ်လို့ပြောလို့မရဘူးလားရပါတယ်ဗျာရပါတယ်ဒါစင်နာမယညံကိုလည်းရကြပါစေဗောနော်ဒုတိယကသုတ္တမယညံတဲ့ဘာညာလဲသုတ္တမယညံပါဗျာသုတ္တမယပညာသုတ္တမယပညာဆိုတော့ခုနကပြောခဲ့သလိုပဲပရဒောသုတ္တဝပရိသဝတိပရဒောသုတ္တဝထာမသုတ္တဝဈာနာတဲ့အတွက်ကြောင့်ပရိသဝတိရတယ်တဲ့အဲ့ဒီပညာအဲ့ဒီညံကိုဆိုတော့ခုနက လင်းမြန်ကြီးတို့ရဲ့အသင်ဘိုးတွေအဲတိဆောက်ကြတာပရမဇွန်စိနာမြညံပိုင်ရှင်ကတည်ထွင်တာတော့ဒါကိုမှတ်တမ်းရေးမှတ်တမ်းရေးပြီးတော့စောင်းစားတွေပေးတယ်မှာဒါတစင်းစင်ဆရာဖြစ်တဲ့ပုဂ္ဂိုလ်ကအသင်ကြဘိုးချတပည့်လို့တဲ့ပုဂ္ဂိုလ်ကအသင်ယူမှတ်တာတဲ့ခါဒါရင်ကိုသိခွင့်တက်ခွင့်မရကြဘူးလားရကြပါတယ်ရတယ်အဲ့ဒါသရဝစီကအသင်ယူမှတ်တာလို့ သိရတဲ့အတွက်ကြောင့်တက်မြောက်တဲ့အတွက်ကြောင့်အဲ့ဒီပညာကိုတော့တာသုဒ္ဓမယပညာလို့ခေါ်တယ်။ဘာပညာလို့ခေါ်တာလဲ။သုဒ္ဓမယပညာပါဗျာ။သုဒ္ဓမယပညာသုဒ္ဓမယညံလို့ခေါ်တယ်။ကိုဆရာတော်တို့တရားတော်များတို့ဆိုပါတော့ဆရာတော်တို့ဆိုရင်ဟောတိပိယဆရာတော်များပါဝင်ဆရာတော်သံဃာတော်များသည်မြတ်စွာဘုရားဟောကြားတော်မူခဲ့သောမြတ်စွာဘုရားကစင်တာမြညံနဲ့ဟောကြားတော်မူခဲ့သောတရားတော်များကို သင်းသင်းယူပြီးတော့တက်မြောက်ကြတဲ့အတွက်ကြောင့်သုဒ္ဓမယညံပိုင်ရှင်များလို့ပြောမယ်ဆိုရင်ပြောလို့မရဘူးလား။ပြောလို့ရပါတယ်ခင်ဗျာ။ရပါတယ်တဲ့နော်။ဆိုတော့ဒကာဓမ္မတွေကလည်းပဲဒီမှာအခုဖွေးဘွားကရုတကယ်ဒီမှာဒီမှာမိသားစုတွေဒီမှာပါတဲ့ပုဂ္ဂိုလ်တွေဟာတကယ်ကိုပညာတတ်တွေအာလောကီဆိုင်ရာဘွယ်ရင်းရာရဆေဝံဘွယ်ရင်းရာရအဉ္ဉဏီယဘွယ်ရင်းရာရဆိုတော့ဒါဟောတော့ကတည်တွင်ထားခ
sebenarnya suruh siang lewe, oya kengah si namanya nyane, di tuan dah kejar eh, pokok ide ye, hari lo, madani oje, biro dengan ukuran ya jar eh, demiak jar eh, suruh lah, di dekat mari ha, tu dah miak nyan, banjir miak pija bare, mana lah, ayo ayo lah, tu dah miak nyan, ya bos suruh lewe, dengan uran le, luran le, dah dah mau bau na. Ailo ailo suru ailo binyarin debo dua lebe yakulo binya dede bogori binya buzo yen buzo binya buzo yen di ailo binya go yabo dua jang dia phit ba de tuda mya binya bo na ba ba eh ba be phit ra di binya de khu khu ya tha bi so yen sina mya nyan me ro ma ma chi ze gaung lebe tuda mya nyan ya tha bi so yen loka ma Agaklah sembilan hari buat anda rasa sebab na,
နမတုံးကတော့ဘာဝနာမယပညာတဲ့ဘာပညာလဲဘာဝနာမယပညာပါဘာဝနာမယပညာဆိုတာကတော့တပ္ပဗိသမဘာနဲ့တပညာတမဘဝင်စားတဲ့ပုဂ္ဂိုလ်ရဲ့ပညာဟာညာဟာတာကတော့ဘာဝနာမယပညာတော့ခေါ်ပါတယ်ဆိုတော့ဒါတမဘဝင်စားတဲ့ဆိုတာတော့လောကီဆိုင်ရာတမဘဒင်ရှိတယ်တမဘကိုပါအဲလောကုတ္တရာဆိုင်ရာတမဘဒင်ရှိတယ်ဆိုတော့ဒီ ဘုဒ္ဓဇင်ပုဂ္ဂိုလ်များအတ္တမပတ္တိဉ္စံတမပတ္တိယပြီးတော့တမပတ္တိဝင်စားတဲ့အချိန်ခါမှာဖြစ်ပေါ်တဲ့ပညာမျိုးပေါ့လောကုတ္တရာဆိုင်ရာကတော့ဒါအရိယာပုဂ္ဂိုလ်များရရှိတဲ့အဲ့ဒီအတ္တမပတ္တိဝင်စားတဲ့ခါမှာဖြစ်တဲ့ပညာကိုဒါဘာဝနာမယပညာလို့ခေါ်ပါတယ်နော်မှန်ပါဆိုတော့ဒီပညာတွေဟာလည်းပဲဒါဒါဒါဒီထွင်ခဲ့တဲ့စင်တာမယညာ ပိုင်ရှင်တကယ်ကိုယ်တာရေလောကုတ္တရာဆိုင်ရာမှာဆိုလို့ရှိရင်သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကတီထွင်ခဲ့ပါတယ်ဘုရားတီထွင်ခဲ့တာလေမြတ်စွာဘုရားပါဘုရားသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကတီထွင်ခဲ့တဲ့ဘာဝနာမြတ်ပညာသမ္မာဘဒေါကုတ္တရာတရားရဖို့အတွက်ပေါ့နော်မှန်ပါအဲဒါရတော့သုဒ္ဓမြတ်ဉာဏ်နဲ့အသိပြီးတော့တာအခြားခြားပုဂ္ဂိုလ်တွေသောတာပန်ဖြစ်ကြတယ်တဂရကအနာဂံရ
ှိပါတယ်အဲ့ဒီပုဂ္ဂိုလ်ရင်ဝင်စားတဲ့ပညာရင်ဘာဝနာမြတ်ပညာလို့ခေါ်တယ်အမတန်မှာညဉ့်ညံ့တို့ရင်မြန်မာမှာအဲ့ဒီပညာရင်ကိုရကြတာမှန်ရလားမှန်ပါဗျာအေးဒါကြောင့်ဒီနေ့ဖွဲ့ပါကလို့တရားဓမ္မကြီးများမိသားစုတွေဓမ္မမိတ်ဆွေတို့ရှင်တွေဒီနေ့သက်ရှိတဲ့ယတိပိယဆရာတော်များကိုပူဇော်တာဘယ်နှကြိမ်မြောက်ပြီလဲ7ကြိမ်မြောက်ပါဗျာ7ကြိမ်မြောက်ပြီဗျာအဲ့ဒါမှကြိမ်မြောက်ပါပြီဆိုတော့မိမိတို့ဟာဩယခုလောသုဒ္ဓဗုဒ္ဓမိရတဲ့အဲတိပိယဓရမဘန္တာဂာရိကဆရာတော်ငါတို့ပူဇော်နေခြင်းဒီပညာကိုပူဇော်နေကြတာဖြစ်ပါတယ်ဒီပညာကိုပူဇော်ရတဲ့ကုသိုလ်ကောင်းမောင်းကြဩဘောတန္တရာဆက်ဆက်ဒီဘဝမေတ္တုဘုရုမရခဲ့သည်ရှိသောဘဝတန်ត្រာဆက်ဆက်မှာစိန္ဒမယဉဏ်သုဒ္ဓမယဉဏ်ကိုပန်းဆန်းပြီးတော့နောက်ဆုံးမှာအဲစိန္ဒမယဉဏ်မရစေသုဒ္ဓမယဉဏ်နဲ့ပဲမေတ္တုဘုရုအရဟတမအရဟတဘောရပြီးတော့အောနာတဲ့ဒုက္ခဉဏ်ရနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့အေးလို့အဲ့လိုအသိဉာဏ်လေးထည့်ပြီးတော့ပူဇော်ကြပါနော်ဒါကြောင့်အားလုံးဘောရဘဂရုမိသားစုနဲ့တော့ပူဇော်နေကြတဲ့ဓမ္မများဒီရဆရောမြပူဇော်ရပညာပူဇော်ရကုသိုလ်ကောင်းမောင်းကြောင့်သုတ္တမယစိန္ဒမယသုတ္တမယပညာကိုရပြီးတော့အရဟတမေပညာလွယ်လွယ်ကူကူရဩနာတိဒုက္ခဉဏ်ရနိဗ္ဗာန်ကိုလွယ်လွယ်ကူကူမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း